ကင်းနေပြည်နယ်ဖားဆောင်မြို့မှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီကလေရင်နဲ့နေစဉ်ပုံကျဲတာကြောင့်မြို့တော်ဝက်ကျော်မီးလောင်ပျက်စီးသွားကပြည်သူရာနဲ့ချီပိတ်မိနေတယ်လို့ကိုကြီးကစဲလို့သူတွေစီကတည်ရပါတယ်။သတင်းအပြည့်စုံကိုဒီဟာကပြောပြပေးမှာပါခင်ဗျာ။ ကယင်းပြည်နယ်ဖားဆောင်မြို့မှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်နေတာတပတ်ကျော်ကြာနေပြီဖြစ်ကာတိုက်လေရင်နဲ့ဘုံကျဲခံရတာကြောင့်မြို့တော်ဝက်ကျော်မီးလောင်ပျက်စီးနေပြီလို့ကယ်ဆယ်ရေးလုပ်ပေးနေသူတွေနဲ့ကယင်းပြည်ကြားကာလအုပ်ချုပ်ရေးကောင်စီထံကနေသိရပါဗျာ။စစ်ကောင်စီတပ်ကဂျက်လေရင်နဲ့ပေါင်900ဘုံတွေနေတိုင်းဘုံကျဲခဲ့ပြီးဖားဆ
Free Burma Ranger တပ်ဖွဲ့စီကနေသိရပါဗျ။မျိုးထဲမှာပိတ်မိနေတဲ့ပြည်သူ600နီးပါးကိုလည်းထွက်ပြေးနိုင်အောင်ကူညီကယ်ဆယ်ရေးလုပ်ပေးခဲ့ပြီးစစ်တပ်ကထွက်ခွင့်မပေးတဲ့ပြည်သူရာနဲ့ချီပြီးကြံနေတယ်လို့ Free Burma Ranger က David Yuba က DVB ကိုပြောပါဗျ။ And we're back in Pazong at the end of February on February 28 29. ဘာလို့ရှိခဲ့တဲ့အချိန်ကတိုက်ပွဲအကြီးကြီးဖြစ်နေတဲ့အချိန်မှာစစ်ကောင်စီကနေ့တိုင်းဘုံကျဲတိုက်ခိုက်မှုတွေလုပ်တယ်။တနေ့ကိုဂျက်လီရင်နဲ့နှစ်ကြိမ်လာဘုံကျဲပြီးဘုံကျဲလီရင်နဲ့လည်းဘုံလာကျဲတယ်။အဲ့ဒီမှာမျိုးကအိမ်အများစုမီးလောင်သွားတယ်ပြည်သူ6,800လောက်မျိုးကနေထွက်ပြေးလွတ်မြောက်နိုင်အောင်ငါတို့ကူညီခဲ့တယ်။မျိုးထဲမှာလူတွေအများကြီးပိတ်မိနေတုံးပဲလို့ငါတို့ကသူတို့ပြောပြတယ်။စစ်ကောင်စီတပ်ကသူတို့ဘယ်မှမသွားခိုင်းဘူး။သွားဖို့စူးစမ်းရင်ပြစ်တတ်မယ်လို့ပြောတယ်။အဲ့ဒါအခုထိဆက်ဖြစ်နေတုံးပဲ။ The Burma military was bombing every day twice a day with ပါဆောင်တရားနဲ့မျိုးထဲမှာဖေဖော်ဝါရီလ29ရက်နေ့ကစပြီးတိုက်ပွဲဖြစ်တံဖြစ်ခဲ့ကအခုချိန်ထိတိုက်ပွဲတွေကြိုးကြားဖြစ်နေပြီးမျိုးပေါ်ကအင်ဂျီတစ်ဝက်လောက်မီးလောင်သွားပြီလို့လည်းကင်းနေပြီးဂျာကာလာအုပ်ချုပ်ရေးကောင်စီအထွေထွေအတွင်းမှကူပလူရဲက DVB ကိုပြောပါရယ်ထွက်ပြေးတိမ်းရှောင်လာတဲ့ဖားဆောင်ဒေသခံတွေကိုလုံခြုံတဲ့နေရာမှာပို့ဆောင်ထားတယ်လို့လည်းသိရပါရယ်ကမန်ချီဖားဆောင်မြို့ထဲမှာလူ600,000ကျားတော့ကျန်တယ်လို့တော့ပြောကြတယ်ဒါပေမဲ့ဒီကနေ့ထွက်လာတဲ့အခြေအတွက်ကတော့ဟို900မကြည့်တကြည့်အဲ့လောက်ပဲရှိသေးပါတော့အဲသူတို့လည်းလုံခြုံစိတ်ချမ်းမြောက်ပါပို့ချပေးတဲ့အခြေအနေရှိတယ်ပေါ့နော်နောက်စစ်ကောင်စီကတော့ဆက်တိုက်ဒီနေ့ဟာဘုံချရာဒီဟိုဆက်ဆက်တဲ့နဲ့ဟိုတိခါတာတွေတော့နစ်စရတာဆက်ဆက်လုပ်နေတယ်မှာတော့ဆိုတော့အိမ်ကတော့အနည်းဆုံးဒီမြို့ပေါ်အိမ်ကတော့အနည်းဆုံးတဝက်ကတော့အနည်းဆုံးဟိုပျက်စီးကြောင်ကျွမ်းသွားပြီပေါ့နော်ဒီနေ့ပြည်နယ်မှာတလေးလုံးစစ်စီရင်စပြီးတဲ့နောက်တော်လိုင်းတက်တွေကမြို့တွေကိုထိန်းချုပ်နိုင်မှုစ조사လာပြီးတန်လွင်မြစ်ရှိဘက်ကမှာရှားတော့နဲ့မဲဆက်မြို့နယ်တွေကိုအလုံးစုံထိန်းချုပ်နိုင်ခဲ့ပြီဖြစ်ကားဖားဆောင်မြို့ကိုသိမ်းပိုက်နိုင်မှုလည်း조사နေတာဖြစ်ပါတယ်ကျွန်တော်တီဟပါခင်ဗျာ